အားလုံးပဲမင်္ဂလာပါတင်ခုံနီးတရား YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည် Thomin လို့ခေါ်ပါတယ်ဒီနေ့မှာနောက်ထပ်ဒီ microwave ကိုဘယ်လိုအသုံးပြုလဲဆိုတဲ့ပုံရလေးတစ်ခုကိုထပ်ပြီးပြောပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးမတော်ခင်မှာကျွန်တော် YouTube channel လေးကိုလည်း like subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်စလိုက်အောင်ကျွန်တော်ဒီ set on ကိုကျွန်တော်တို့ microwave နဲ့ဒီနေရာကိုထောက်ပြီးတော့မှကျွန်တော်တို့ချိန်ပေးမှာဖြစ်ပါတယ်အဲ့ဆိုရှင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကျွန်တော်ကြည့်ကြည့်အောင်ဒါတော့ကျွန်တော်တို့ set ကိုလည်းကို free ထားမယ်ပေါ့နော်ဒါချစ် set ကိုကျွန်တော်လက်နဲ့ပဲလှည့်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့ဒီမှာဒါလေးကတော့ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ပြောပြပါပြီဒါ microwave ပေါ့နော်တိကျတဲ့အရာတွေကိုကျွန်တော်တိုင်းတာပါတဲ့အခါမှာဒီ microwave ကိုပဲကျွန်တော်သုံးရတာဖြစ်ပါတယ်ဒါတော့ microwave ကိုထောက်မဲ့သူ့ရဲ့အတန်ဖြစ်ပါတယ်သူ့အောက်မှာတန်လိုက်ပါတယ်ပေါ့နော်အဲ့ဒါကိုအောက်မှာကတ်ထားလိုက်တယ်ပြီးလို့ရှိရင်အဲ့ဒီအတန်ထဲမှာကျွန်တော်တို့က microwave နဲ့ဒီအဲ့ဒီကျွန်တော် set on ကိုထောက်ထားမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒီ microwave ကိုကျွန်တော်အဲ့ဒီပုံမှာကျွန်တော်စကူလေးအမှနောက်မှာရှိရနော်အဲ့ဒါနဲ့ကျွန်တော်ချက်မယ်ပြီးလို့ရှိရင်အဲ့ဒီထိတ်တဲ့ကျွန်တော်တို့အဲ့ဒီထိတ်ဘူးလေးနဲ့ကျွန်တော်ထောက်ထားမယ်ပြီးလို့ရှိရင်ဒီတိုင်ခွဲလေးကိုကျွန်တော်ကြည့်ပြီးတော့မှဘယ်လောက်လိုသေးလဲဘယ်လောက်ပိုနေလဲပေါ့နော်ဘယ်လောက်ချက်ကမလဲဘယ်လောက်ရှော့ရမလဲဆိုတာကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့စာပြီးလိုက်ကြည့်အောင်ဘယ်ကနေပိုတယ်လဲဘယ်ကလိုတယ်လဲဆိုတာကိုကျွန်တော်တို့တိတိကျကျလေးကျွန်တော်တိုင်းတာဖို့အတွက်ဒီကနေကျွန်တော်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒီဟာကျွန်တော်တို့စကူကိုရစ်ဖို့တဲ့ပေါ့နော်ဒီစကူ short မယ်တင်မယ်အဓိကအဲ့ဒါကိုလုပ်ဖို့တဲ့ကျွန်တော်တို့ဒါစကူအတန်ဖြစ်ပါတယ်ဒီမှာကျွန်တော်ရေးထားတာတွေ့ပါတယ်နော် microwave ရဲ့လက်တန်ဒီ microwave ရဲ့အလဲအဲ့ဒီနိုင်တန်လေးရလေဘယ်ဖက်ကိုစောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါပိုနေတာပေါ့နော်ပိုနေတဲ့အတွက်ကြောင့်ကျွန်တော် short ပေးရမယ်ညာဖက်ကိုစောင်းအဲ့ဒီနိုင်လက်တန်လေးကသွားတယ်လှည့်နေရဆိုလို့ရှိရင်ကျွန်တော်တို့ကဒါကြက်ပေးရမှာပါဆိုလိုနေသေးတဲ့ဖက်ကိုကျွန်တော်ကြက်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာဆိုလို့ရှိရင်ဒီကောင်လေးကလိုနေပါတယ်ပေါ့နော်ဒီကညာဖက်ကိုသွားတာဆိုဒီကောင်ကျတော့ပိုနေတယ်ပိုနေတာကိုကျွန်တော်တို့ short ပေးမယ်ဒီမှာကျွန်တော်ဒီမှာရေးထားတဲ့အတိုင်းပေါ့နော်ရေးပြီးထားတဲ့အတိုင်းပဲပိုနေတာကိုကျွန်တော် short ပေးမယ်လိုနေတဲ့ဖက်ကိုကျွန်တော်ကြက်ပေးမယ်နော်လူရင်ကြက်မယ်ပိုရင်ရှော့မယ်เนาะဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဆက်ပြီးတော့ကြည့်ကြည့်အောင်เนาะဒီကိုရီအနေနဲ့ဒီ microwave အသုံးပြုပုံလေးကိုကောင်းကောင်းနားလည်ရဆိုလို့ရှိရင်ကျွန်တော်ဆက်လုပ်ရတာဒီတင်ခုံးမှာလုပ်ရတဲ့အခါမှာတော်တော်လေးကိုအဆင်ပြေပါတယ်ခင်ဗျာဘာလို့ဆိုလို့ရှိရင်ဒီ customer တွေလည်းစိတ်ကြိုက်လည်းဖြစ်တယ်ပေါ့နော်ကျွန်တော်လုပ်တဲ့အခါမှာအရင်ကတိကျမှုဒါပြရတဲ့အတွက်ကြောင့်ဒီ microwave ကိုသုံးသင့်ပါတယ်လို့ကျွန်တော်အကြံပြုချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာဆက်ပြီးတော့ကျွန်တော်ကြည့်အောင်ဒီမှာကျွန်တော်လှည့်တဲ့ဟာတစ်ခုကတဖြည်းဖြည်းနဲ့ညီဝဆိုလို့ရှိရင်နောက်တောင်းနဲ့တောင်းကိုကျွန်တော်ထပ်ပြီးတော့ချိန်မယ်နော်ဒီတောင်းကနဲ့ဒီတောင်းနဲ့ပေါ့နော်အဲ့ဒီတို့မျက်ချင်းစံတောင်းနဲ့တောင်းကိုကျွန်တော်ထပ်ပြီးတော့ချိန်မယ်ဒီကောင်ဆိုလို့ရှိရင်လိုနေတယ်ဒီဟာဆိုလို့ရှိရင်ပိုနေတယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီပိုတဲ့ဘက်ကိုကျွန်တော်နည်းနည်းလေးကြက်မယ်ဟုတ်ပြီကြက်ပေးလိုက်တယ်လိုနေတဲ့ဘက်ကိုကြက်တယ်ပေါ့နော်ဒီပိုနေတဲ့ဘက်ကြာလို့ရှိရင်ကျွန်တော်နည်းနည်းလေး short ပေးမယ်နော်တိတ်အများကြီးလဲမို့တော့နည်းနည်းလိုတဲ့လောက်ဟိုမှာ9စိတ်ဆိုရင်2စိတ်လောက် short အဲ့လို9စိတ်လောက်လိုတဲ့2စိတ်လောက် short အဲ့လိုမျိုးပေါ့နော်နည်းနည်းချင်းကျွန်တော် short ပြရမှာပါတယ်
ဟုတ်ပြီဒါထပ်ပို့သေးတယ်ဒီဖြတ်ထပ်လို့သေးတယ်ဒါလေးကိုနည်းနည်းထပ်ပြီးတော့ကျွန်တော်တစ်စိတ်လောက်ဖြစ်ထပ်တိုးမယ်တစ်စိတ်နှစ်စိတ်လောက်ဖြစ်ဟုတ်ပြီနည်းနည်းပို့တော့ပြီဟောဘက်ကကိုထပ်ပြီးကြက်မယ်ဟုတ်ကဲ့ပါအဲ့ဆိုအရန်နီးဆက်သွားပြီပေါ့နော်ဒါကျွန်တော်နေ့တိုင်းဒါဒီလိုပုံစံမျိုးပဲကျွန်တော်တို့ကအလုပ်လုပ်ရတာဘယ်လိုပြောမလဲအများအားကျွန်တော်ဒီလိုပုံစံပဲကျွန်တော်ဒီချိန်ရတာဖြစ်ပါတယ်ပေါ့နော်ချိန်တဲ့ပုံစံကတော့ဒီလိုပုံစံမျိုးပါပဲဟုတ်ကဲ့ပါအဲ့ဆိုရှင်ဒါတော့တော်တော်လေးငြိမ်သွားပြီလို့ပြောလို့ရတယ်ပေါ့နော်ဒါကြက်တဲ့ပုံစံကိုကျွန်တော်အဝေးကနေပြန်ရိုက်ပေးတာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်ကြည့်မယ်နော်ဒီမှာကျွန်တော်တော်တော်လေးကိုညီသွားပြီပေါ့နော်ဒီမှာညီသွားပြီအလုပ်လုပ်ရတာအဆင်ပြေဒီမှာကျွန်တော်လှည့်ရကြည့်ကြငြိမ့်နေရနော်ဒီပုံစံလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့မယ်ကျွန်တော် YouTube channel လေးကိုလည်း like subscribe လုပ်ပေးပါအောင်လို့တောင်းဆိုချင်ပါတယ်ကျေးဇူးပါ